ဒီမှာအောက်တော့ကမင်းသားမှာမကြံလက်ပါဗျာခေါ်နေမှာကျတော့ကျိုးဖို့ဘာလို့ဆိုင်တဲ့ဟောကိုကြီးပေါ်နဲ့မကြံလက်ပါဗျာဒီနေရာဒီလာမှာအကာမကြရင်ခံစားတဲ့ခလားလေးဥပ္ပစာပါမကြံလက်ပါဗျာဟာဒီဘိုးလေးကြောင်လေးလုံးလေးကျိုးဖွင့်လာနေပြီးတော့ဒီနေ့ဒီရက်ဒီချင်းစာပြီးတော့7ရက်နေ့မနေ့အထိကိုဘိုးမေတော်ကြီးနဲ့တူလိုက်ရှိတော့မျိုးတော်အပေါင်းကိုအဲ့ဒါနဲ့ဝဲပြီးတော့ဗျာဘာမှမာရရောတော့လိုလားအဲ့ဒါနဲ့ရှိတယ်ခွလို့ပြောရမသိလို့ဘိုးလေးမသိလို့ဘိုးဆိုတဲ့သားလေးတွေဘိုးလို့ပါအမေတလောက်လည်းပြောလို့အမေဒီလောက်လည်းကျင်းနေတယ်တော့ဆိုပြီးတော့တော့လည်းတော့တကယ်ပြောမယ်ဆိုတော့အမေဘိုးကမိုးမဲနဲ့ဘိုးကလည်းမေတော်ကြီးခက်ဒီကလေးသွားရလာလေကကျေးရွာအသီးသီးနေမဲအသီးသီးပါလေအမားရိုးမရှိမျက်နှာနဲ့ချက်ခင်အောင်တန်ကြောက်တယ်တော့အမေကိုလည်းဆွေးတော့ပြေးတော့ပါဗျာ7ရက်နေ့မနေ့အထိတော့လည်းတကယ်ပြောမယ်ဆိုတော့အမေဟိုတိုင်းအရှင်မရွေးနဲ့နဲ့ထိုးတဲ့ဒီကိုခေါ်လိုက်အောင်